အဆင်ပြေကြရဲ့လား Chin Spirit Law YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ချင်းတောင်ကထူးဆန်းထွေလာဖြစ်ရက်တွေထဲကသွေးနှံ့ရှိတဲ့တောင်ပေါ်လန်း story ကိုနားဆင်ရမှာဖြစ်ပါတယ်ကဲအဆင်သင့်ဖြစ်ပြီဆိုရင်စလိုက်ကြရအောင်ပရိသတ်တို့ရေချင်းတောင်တန်းရဲ့စောင်းညတွေဟာဘလောက်တောင်အေးစိမ့်ပြီးခြောက်ချဖို့ကောင်းလဲဆိုတာကြုံဘူးတဲ့လူတွေပဲသိလိမ့်မယ်အထူးသဖြင့်ဟာခါနဲ့ဖလန်ကြားမှာရှိတဲ့အခုဆိုလူသူအယောက်ပေါက်တိတ်မရှိတော့တဲ့တောင်ပေါ်လမ်းဟောင်းကြီးအကြောင်းကြားဘူးကြလားအဲ့ဒီလမ်းမကြီးပေါ်မှာလေခရီးသွားတွေရောဒေသခံတွေပါမကြာခဏဆိုသလိုသဲလွန်စားမရှိပျောက်ပျောက်သွားတတ်ကြတယ်လူအများစုကတော့တောင်ပေါ်လမ်းဆိုတော့မြေပြိုလို့ကြောက်ထေကျသွားတာနေမှာပါနှင်းတွေထူလို့လမ်းချော်ကြတာပါလို့ပဲရိုးရိုးရှင်းရှင်းတွေးခဲ့ကြတာပေါ့ဒါပေမဲ့အဲ့ဒီလမ်းကိုနှိတိုင်းမောင်းနေရတဲ့ဒေသခံတက္ကစီဒရိုက်ဘာတယောက်ဖြစ်တဲ့ရှင်းကတော့အဲ့ဒါကိုလုံးဝမယုံဘူးသူကညဘက်ကားမောင်းရင်စတီယာရင်ကိုတင်းတင်းဆုပ်လို့တယောက်တည်းအမြင်ကြီးရွလေးရှိတယ်လူပြောက်တိုင်းမှာတိုက်ဆိုင်မှုတစ်ခုတော့ရှိတယ်သူတို့နောက်ဆုံးချီရပြောက်သွားတာအဲ့ဒီအနီရောင်အိမ်ဦးကြီးနားမှာပဲဟုတ်တယ်ပြိတ္တတို့တောင်ကြားကွေလေးတစ်ခုရဲ့ဘေးမှာအိမ်တစ်လုံးရှိတယ်ဘာအိမ်လဲဆိုတော့ဈေးနီညိုရောင်နေကြွာကြနေတဲ့တစ်သားအိမ်အိုကြီးပေါ့ညဘက်ဆိုမီးတစ်ချောင်းမှမထုံဘူးမှောင်ပိတ်နေတာပဲဒါပေမဲ့ညစ်နဲ့တန်းကောင်လီယူတွေတိုက်ခတ်လာပြီဆိုရင်အဲ့ဒီအိမ်ပြက်ကြီးတွေကနေလူအများကြီးစုပြီးရဲနေတယ်လို့ရှိုက်ကြီးတငင်ငိုနေတယ်လို့ထူးဆန်းတဲ့အတန်ကြီးကြားရတတ်တယ်လို့ဒီသားခံတွေကတီတူပြောကြတယ်ခေတ်ကာလကြီးကြာလာရင်းနဲ့တရက်မှာအသက်19နှစ်အရွယ်ကောလိပ်ကျောင်းသူလေးဖန်လေးတယောက်အိမ်ပြန်မရောက်ဘဲထူးဆန်းစွာပျောက်ဆုံးသွားခဲ့ပြန်ရောဒါပေမဲ့ဒီတစ်ခါတော့ထူးခြားချက်ရှိတယ်မျက်မြင်သက်သေတယောက်ကရဲဒီကိုလာထွက်ဆိုတယ်အဲ့ဒီညကနှီးနေသိထူတာဗျဖန်လေးတယောက်အနီရောင်အိမ်ကအဖိုးကြီးရဲ့ကားပေါ်ကိုတက်သွားတာကျွန်တော်တိတိကျကျမြင်လိုက်ရတယ်တဲ့ကျမ်းပြင်အောက်ကလျှို့ဝှက်ချက်ရဲတွေလည်းချက်ချင်းပဲအဲ့ဒီအနီရောင်အိမ်ကြီးကိုသွားဝိုင်းကြတာပေါ့အဲ့ဒီအိမ်မှာနေတာကအသက်58နှစ်ရှိတဲ့ဖူးတန်ဆိုတဲ့အဖိုးကြီးရွာထဲမှာတော့သူကတိတ်ဆိတ်အေးချမ်းပြီးအမြဲပြုံးနေတတ်တဲ့သူတနင်္ဂနွေတိုင်းဖျားเจ้าလည်းမပြတ်မကွက်တက်တဲ့သူဆိုတော့လူအများကလူကောင်းကြီးလို့ထင်ကြတာပေါ့ဒါပေမဲ့ထူးဆန်းတာကရွာကခလီးတွေကသူ့ကိုမြင်ရင်အကြောင်းမဲ့လန့်អော်ပြီးထွက်ပြေးကြတယ်ခလီးတွေကပြောတယ်သူ့အပြုံးကခြောက်ချားဖို့ကောင်းတယ်ပြီးတော့သူ့မျက်လုံးတွေကလူမျက်လုံးနဲ့မတူဘူးသွေးအီးလွန်းနေတဲ့ရဲတွေအိမ်ထဲဝင်စစ်တဲ့နေ့ကအိမ်ထဲမှာဘာသွေးခွက်ဘာဓားတန်ရာသေးလွန်စားမှမရှိဘူးအရာရာကပြောင်စင်တန့်ရှင်းလွန်းနေလို့ရဲတွေတောင်အံ့ဩနေရတာဒါပေမဲ့စိတ်ဆက်တဲ့ရဲအရာရှိတယောက်ကအေခန်းကျမ်းပြင်အောင်မှာတန်တရားဖြစ်စရာလျှို့ဝှက်အကန့်တစ်ခုတွေ့သွားတယ်ကြံကင်းတစ်သားပြားကိုချီနေမိအောင်ခွာလိုက်တော့ဖုန်နီထူနေတဲ့တန်တစ်တာအဟောင်းလေးတစ်လုံးပေါ်လာတယ်အဲ့ဒီတန်တစ်တာကိုဖွင့်လိုက်တဲ့အချိန်မှာတော့ရဲတွေအားလုံးသွေးပြတ်သွားကြရတယ်ဘာလို့လဲဆိုတော့အထဲမှာရှိနေတာကအမျိုးသမီးသုံးစပင်ကလေးအဟောင်း9ခုသွေးစွန်းနေတဲ့ဖုံးအဟောင်း3လုံးပြီးတော့ပျောက်ဆုံးသွားတဲ့လူတွေတေခမ်းကြီးဖြူဖြော့တုန်ခင်းနေတဲ့ဓာတ်ပုံတွေအဆိုးဆုံးကဘာလဲဆိုတော့အဲ့ဒီဓာတ်ပုံတွေရဲ့နောက်ကျောမှာသွေးနဲ့တူတဲ့အရည်တစ်မျိုးနဲ့တွန့်လင်ကောက်ကွေးစွာရေးထားတယ်သူတို့မအော်တော့ဘူးတောင်တန်းကြီးကသူတို့ရဲ့အော်တန်းတွေကိုဝါမျိုးစားတော့သွားပြီတဲ့တောင်တန်းကြီးရဲ့အစာရဲတွေလည်းပူတန်းကိုလက်ထိတ်ခတ်ပြီးစစ်ဆေးရေးအခန်းထဲချက်ချင်းခေါ်သွားခဲ့တယ်မိန်ပြပြမီးချောင်းအောင်မှာပူတန်းကကြောက်ရွံ့ခြင်းမရှိပဲအီးအီးဆေးဆေးပြုံးနေတော့မယ်ရဲအရာရှိကစပွဲကိုဝုန်းကနေရိုက်ပြီးမင်းသူတို့ကိုဘာလုပ်လိုက်လဲဗန်ဟလေးကဘယ်မှာလဲလို့မေးတဲ့အခါပူတန်းကခေါင်းကိုဖြီးဖြီးချင်းခါပြီးလေချောင်းတန်ကြီးနဲ့တိုးတိုးလေးပြောရှာတယ်ကျွန်တော်မတတ်ဘူးအရာရှိကြီးကျွန်တော်ဘသူ့ကိုမှမတတ်ခဲ့ပါဘူးတာဆူတီတက်တွေကဘာလဲလို့ထပ်អော်တော့ပူတန်းရဲ့မျက်လုံးတွေကရုတ်တရက်နတ်မှောင်သွားပြီးအခန်းအပြင်ဘက်ကမှောင်မိုက်နေတဲ့ချင်းတောင်တန်းကြီးဘက်ကိုငေးကြည့်ရင်တုံဝီစွာပြောလိုက်တယ်တောင်တန်းကြီးကအမြဲတမ်းစားလောင်နေတာသူကအသားနဲ့သွေးကိုတောင်းဆိုနေတာကျွန်တော်ကသူစားနေတဲ့အချိန်အစာလေးသွားပုတ်ပြီးရောတတ်ပါပဲ
အဲ့ဒီလိုထူးဆန်းခြောက်ခြားစရာထွက်ဆိုချက်ကိုပြီးချင်းပဲထူညာနှစ်ပိုင်းပါလိဘူတန်တယောက်စစ်စီးအခန်းထဲမှာလိရုတ်တရက်မျက်လုံးကြီးအပြူသားနဲ့နှလုံးရပ်ပြီးတီးဆုံးသွားခဲ့တော့တယ်တရခန့်တီးသွားပြီးဆိုတော့လေလူတပူချင်းကကမန်းကတားနေပဲကိစ်ပိတ်သွားကြရတာပေါ့ ဒါပေမဲ့ဇလန်ကဒီတင်ပြီးသွားပြီလားဆိုတော့မပြီးသေးဘူးဗျပူတန်းသေးပြီးတလအကြာချင်းတောင်ပေါ်လမ်းကြီးမှာအေးစိတ်နဲ့မြုံနေပြန်ကျလာတဲ့ညတညနောက်ထပ်မင်းကလေးတစ်ယောက်ထပ်ပြီးထူးဆန်းစွာပျောက်ဆုံးသွားပြန်တယ်ရဲတွေလည်းအနီရောင်အိမ်ကြီးနားက CCTV မှတ်တမ်းကိုအပူတပြန်းပြန်စစ်ကြတာပေါ့နှီးမုံတွေကြားမှုံဝါးနေတဲ့ဗီဒီယိုဖိုင်ထဲမှာအနီရောင်အိမ်ကြီးရဲ့ရှေ့မှာကားအိုကြီးတစ်စီးထိုးရက်လာတာတွေ့ရတယ်ပြီးတော့ပျောက်ဆုံးသွားတဲ့မိန်းကလေးကအဲ့ဒီကားပေါ်ကိုအသီးစိတ်လွတ်နေတယ်လို့မျိုးလမ်းလျှောက်တက်သွားခဲ့တယ်ရဲတွေကကားမောင်းတဲ့လူရဲ့မျက်နှာကိုတိချင်လို့ဗီဒီယိုကိုဇွန်းဆွဲပြီးဖြတ်ညက်ကြည့်လိုက်တဲ့အချိန်မှာတော့ရဲစခန်းတစ်ခုလုံးမီးခိုးတိတ်မတက်ငြိမ်ကျသွားကြရတယ်ကားစတီယာရင်ကိုကိုင်းပြီးမှန်ပတင်းပေါက်ကနေကင်မရာကိုစိုက်ကြည့်ကသွေးအေးစွာပြုံးပြနေတဲ့ကားမောင်းသမားလုံခဲ့တဲ့တလကမှရဲစခန်းထဲမှာတီဆုံးသွားခဲ့ပြီးဖြစ်တယ်တီချာပေါက်မြေမြုပ်တင်ကျူပြီးသားဖြစ်တယ်ပူတန်းပင်ဖြစ်နေပါတော့တယ်ချင်းတောင်တိုင်းကြီးရဲ့လေယူတန်တွေကြားထဲမှာပူတန်းရဲ့လေချောင်းတန်ကြီးပေ့တင်ထက်နေတယ်လို့ပဲတောင်ကစာနီတုံးပဲဇလန်လေးကိုအဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ပရိသတ်ကြီးအနေနဲ့ဒီလိုထူးဆန်းထွေလာလျှို့ဝှက်ဆန်းကျယ် story တွေကိုကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe နှိပ်ခဲ့ပြီးဖို့မမေ့ပါနဲ့ဦးနော်နောက်ထပ်လည်းစိတ်ဝင်စားဖို့ကောင်းတဲ့ဇလန်တွေနဲ့ပြန်လာခဲ့ပါမယ်အားလုံးပဲကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူကီမောင်ပဲဖြစ်ပါတယ်